ရတော့ကျွန်တော်အလုံးမရှိတော့တစ်လကျော်နှစ်လရှိပြီးကျွန်တော်ဟိုဟာဗာလဲဒီမေတော်ကျောင်းရောက်မှကျွန်တော်လာစားကောင်းကောင်း2000ကျော်ရတဲ့အလုပ်ကျွန်တော်အရှင်ပြေသွားတယ်ပေါ့နော်ကျွန်တော်ရှာတွေ့လိုက်တယ်အဲ့ဒီအလုပ်အရင်ကအလုပ်ဆို12000ပဲလုပ်ရခဲ့တယ်ခုနောက်ပိုင်းကကျွန်တော်အဲ့ဒီမှာစားသောက်ဆိုင်မှာရှင်ပြေသွားတယ်လာစားကောင်းကောင်းရတာပေါ့အခု2000ခွဲဒီမေတော်ကျောင်းပေါ့ကျွန်တော်လာဆူတောင်းပြီးတော့ကျွန်တော်လှုပ်ရှာပြီးတော့ကျွန်တော်ရပါတယ်ဒီနေရာမှာဆူတောင်းပြည့်တယ်နော်တကယ်ကျွန်တော်လာဆူတောင်းကြည့်နာမည်ကြီးဖရားပဲဒီမေတော်ကျောင်းလူတိုင်းရောက်လူတိုင်းတော့လာတာနေ့တိုင်းပဲလူမပြတ်ဘူးမရက်ပြလိုက်မရပြအပေါ်တက်မယ်နော်ကျွန်တော်ဒီမှာတော့နေဒါဝယ်ပြီးတော့ဟိုဟာဗလဲ last ဝယ်ပြီးတော့သွားကတော့မှာပေါ့နော်သွားကတော့မယ်อันนี้เท่าไหร่ครับ100จ้าผลไม้100ค่ะใช่ကျွန်တော်ဝယ်ပြီးတော့ကျွန်တော်တို့ကြိုက်တာဝယ်ပြီးတော့သွားကတော့မယ်ပေါ့နော်သွားကတော့မယ်ပေါ့နော်ပန်းသီးပဲသွားကတော့လိုက်မယ်ပေါ့နော်ครับผมแอปเปิ้ลဒီမှာဗာလဲနေတော့ပန်းသီးဟိုမှာလဲဟိုမှာဆိုလဲဟိုမှာလဲဗာလဲဆူတောင်းလို့ရမတက်လာနော်ပေါ့မှာဗီဒီယိုတော့နည်းနည်းရှိမယ်နော်ဒီခံမတော့ကြည့်လေပေါ်တက်လာဒီထဲမှာလဲတောင်းလို့ရတယ်မပေါ်မှာလဲဆူတောင်းလို့ရတယ်ပေါ်မှာမဲတော့ရှိတယ်နော်အဖေခဏလေးဒီပါရပြလိုက်ဟိုဘက်ကမေတော်ဖះဆူတောင်းပြေးရောက်လာဖို့တယ်မို့လားမရောက်ဖလာဖို့တဲ့လူကိုညှော်လို့ရတယ်နော်ဆူတောင်းပြေးတယ်နော်ရေတော့လုံးမရှိလို့ပေါ့လုံးမရှိတဲ့ခါကာလာမှာသူစီမှာဒီမေတော်ဖះမှာလာပြီးတော့ဆူတောင်းလိုက်တာကျွန်တော်အလောက်ကောင်းရပါတယ်တကယ်ပြောတာနာမည်ကြီးတဲ့ဒီဖះမှာလူမပြတ်ဘူးလူလာတာအများကြီးကျွန်တော်ကတော့မယ်ပေါ့နော်အမှကြည့်ဖះကိုရင်ကတော့လိုက်မယ်နော်နောက်ပြီးတော့မေတော်ကိုသွားကတော့မယ်မေတော်ကတော့ပြီးတော့နဲ့ဖះကတော့ပြီးတော့နဲ့မေတော်သွားကတော့မှာပေါ့နော်ကျွန်တော်တို့ဘာလို့ရှင်လဲတခုခုဆူတောင်းလဲပေါ့ဆူတောင်းပြီးရင်ဟိုပစံအဲ့ထဲမှာပစံလို့ရှင်ပစံဆူတောင်းလဲပေါ့တခုခုဆူတောင်းပေါ့ကိုစိတ်ထဲမှာပေါ့အဲ့လိုမျိုးလုပ်လဲပေါ့အဲ့လိုမျိုးလုပ်လဲလုပ်ပြီးရင်ကိုစစ်ခိုးပေါ့အဲ့လိုမျိုးပေါ့အဲ့ဒါဆိုရင်